ဆရာရဲ့ဝင်သမီးကြောင့်ရွှေရည်တန်းကိုပါဝင်တင်ဆက်ထားတဲ့ရင်းမြစ်တဲ့ကျမ်းဆိုရင်တင်းကျမ်းအစိုးကလေးကိုရှုစားကြမှာဖြစ်ပါတယ်ခင်ဗျာ။